ကြောက်ခိုင်လို့နှုတ်ဆက်ဝေးဆုံးဖောက်ကွာတို့ဝင်မရမင်းဝင်တဲ့ရှေ့မှာရှိချိန်ငါရဲ့မျက်နှာညှိုးဝင်မရမင်းရဲ့နာတို့ရင်ကမနဲ့သမိုးလင်းသွားတဲ့မင်းသူစားတဲ့အိမ်မထဲကတသက်ဆန်လို့ဝင်မရ ကတိုက်စစ်တွေမခင်းခင်ခဲတဲ့စောက်တွေမရစုံးနာမှာပါဖြစ်မလဲတကောမှာမေးခွင့်မရမင်းတို့ရဲ့ခေါင်းအားများနဲ့မင်းကိုတွောအားပေးခွင့်မရမင်းရဲ့နှိုင်းရှင်တဲ့ချင်းကိုပေါ်ကရေးခွင့်မရငါဖိုက်ဖို့ကမင်းရဲ့သွေးတို့စုံးမြဆေးခွင့်မရတုံးခါတဲ့မင်းရဲ့နှကန်းများလှမ်းကလဲခွင့်မရမျက်စိနှလုံးကန့်နေတဲ့မှန်းကဆန်းခွင့်မရလက်နှစ်ဖက်နဲ့အေးချက်ဆုပ်ကမလွတ်အောင်ဖမ်းခွင့်မရဒေဒူရဲ့မျောနဲ